ဆက်လက်ပြီးတော့သူ့ကိုဘလော့ထားတဲ့အတွက် public ကနေတရုတ်ဆောင်ခင်နိုင်ကိုပြင်းထန်တဲ့ threat base ကဆိုလာတဲ့မင်းမော်ကွန်ကြောင့်ကိုတင်ဆက်ပေးကြပါမယ်အမှန်တရားရဲ့ဘက်တော်သားမင်းမော်ကွန်ကတော့လိုက်လွင့်စီအောင်နေတဲ့တရုတ်ဆောင်ခင်နိုင်ကိုပြင်းထန်တဲ့ threat base ကဆိုလာခဲ့တာဖြစ်ပါတယ်မင်းမော်ကွန်ကတော့အကိုခင်လိုက်ရင်ကျွန်တော်တို့တွေဒီအရင်နေ့သုံးမိတ်ဆွေတွေပါခင်ဗျာကျွန်တော်မင်းသားစဖြစ်ခင်ကအကိုတို့ကိုအားယူပြီးတော့ကျွန်တော်ဖြစ်နေပါတယ်ဒီထက်ပိုရင်အငိမ့်တွေမှာအကိုတင်ကြမှုတွေကတိတ်ကောင်းသိစင်နာပါလို့ကျွန်တော်ဆရာတယောက်အဖြစ်နဲ့မြင်ရအနေထားတာပါဒီထက်ပိုလေးစားရမယ်ကျေးဇူးတန်ဖိုးထားရတဲ့အချက်ကတော့2021ခုနှစ်ရေတော်ပေါ်မှာအကိုတို့မိသားစုလိုက်ပါဝင်ခဲ့တာပေါ့ကွာကျွန်တော်မှတ်မိနေစဉ်အိမ်မက်တီတိုင်းမှာပြန်တွေ့နေရစီပါခင်ဗျာအကိုတို့တိတ်ဆောင်နေရတဲ့အချိန်အကိုသမီးလေးနဲ့ရောအကိုနဲ့ရောခဏခဏဆက်သွယ်ရတယ်ခံဝင်ထိုးတာဖြစ်တဲ့ပါလေလို့ကျွန်တော်ပါဇက်ကတော့ပြောခဲ့ပါသေးတယ်အကိုတို့အကြက်တဲတွေဖြစ်မှဆိုရင်မျိုးလိုပါဒါပေမဲ့ကိုခင်လိုက်ရင်ခမားမှာစီးပွားရေးတွေအများကြီးရှိနေရတာနဲ့အခုလို online live တွေဇယောင်းနေတာဘာလို့ပါလဲတကယ်ငတ်နေကြတဲ့တက်ကြီးရွယ်ဦးလူရှင်တော်ကြီးတွေကိုလူကျော်တွေလို့ခေါ်တဲ့လူချမ်းသရုပ်ဆောင်တွေဇက်ဖို့ဆန်ရံတွေလုပ်ရင်ကျွန်တော်အပြစ်မပြောပါဘူး discount တွေက private ပြောရမှာပါကျွန်တော်ကို block ထားတဲ့အတွက် public ကနေပြောပါတယ်ဒီပွဲကဆရာတစ်ပည့်မိဘဆွေမျိုးမင်းဆွေတငယ်ချင်းမျိုးမရှိဘူးအမှန်တရားနဲ့ရန်သူပဲရှိတယ်ဆိုပြီးတော့သူ့ရဲ့ Facebook စာမျက်နှာမှာရှင်းတာတင်ပါရယ်အကုလို့လီစားရတဲ့ Open Line ကိုတော်လိုင်းရင်းနဲ့ပတ်သက်လာရင်ပြတ်သားလို့နဲ့မြင့်မော်ကွန်ကတော့လိုင်းလွင့်စင်ရောက်ပြီးပုံမှန်ဖြစ်သူပြန်လည်နေပတ်နေတာကြောင့် Three Base ကဆိုတာပြန်လာဖြစ်ပါလိမ့်ရှင်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့စကားကြီးတကားရိုက်တော့မယ်ဆိုင်းဆိုင်ခန်းလိုင်းချောင်းကိုတင်ဆက်ပေးခြင်းပါရယ်ဆိုင်းဆရာမှဂျူရီတာထားတဲ့ကျမရဲ့တပင်ဝတ္ထုကိုရုပ်ရှင်စကားကြီးဖြစ်နေပုံပေါ်ရိုက်ကိုစီစဉ်နေရမှာအတက်ကြဆုံးဖြစ်နေသူကတော့ဆိုင်းဆိုင်ခန်းလိုင်းဖြစ်ပါတယ်ဒီစကားကြီးကိုရိုက်ကိုကိုမင်းသားဆိုးသူကိုလည်းတိုက်တော့ပြီးတော့အဖေနေရာကသရုပ်ဆောင်ပေးကိုကန်တန်းခဲ့တာဖြစ်ပါတယ်ကျမရဲ့တပင်ဝတ္ထုအပေါ်အယူအမှုနှစ်သက်ရတဲ့အကြောင်းရင်းကိုဆိုင်းဆိုင်ခန်းလိုင်းကအင်တာဗျူးတစ်ခုမှာဖြေထားခဲ့တာဖြစ်ပါတယ်ကျမရဲ့အစ်ပင်ကျွန်တော်တသက်လုံးရိုက်ချင်တဲ့ဝတ္ထုပါအချိန်မီသေးရင်ကျွန်တော်အခုရိုက်ချင်ပါတယ်အချိန်မမီတော့လို့နောက်အနည်း20လောက်မှအဖေကန်းကရိုက်မယ်ဆိုရင်လည်းကျွန်တော်ရိုက်ချင်ပါတယ်ကျွန်တော်အရန်ကြိုက်တယ်အခုဒီအချိန်မှာတော့ဒါရိုက်တာဝိုင်းကနေဦးဆောင်နေပြီးတော့စံညွှန်းချင်းနေတယ်သူဦးဆောင်ပြီးတော့ရိုက်ကူဖို့အတွက်ပြင်ဆင်နေတယ်ကိုဝိုင်းရဲ့ထုံးစံအတိုင်းသူကအဆအဆအရာရာပြင်ဆင်ပြီးတော့မှရိုက်ရက်ကိုတည်ရဆိုတော့ဒီအချိန်မှာရိုက်ဖြစ်မယ်ကျွန်တော်မပြောနိုင်သေးဘူးကိုဆိုးသူကလည်းပဲသဘောတူထားတာဆိုတော့ရတယ်ကျွန်တော်ကလည်းရိုက်ချင်တယ်ပရိုဂျူဆာလည်းရှိရယ်ကိုဝိုင်းကလည်းရိုက်ဖို့အတွက်စိတ်အားထက်သန်စွာပြင်ဆင်ပေးနေတယ်လို့သိရတယ်လို့ဆိုလာပါတယ်ကျမရဲ့တင်ပင်ဝတ္ထုတွေကအုံဆိုးဆိုတဲ့ဇာတ်ကောင်ကိုကြိုက်နဲ့တန်ချောင်းကိုလည်းအခုလိုပြောပြသွားပါတယ်အုံဆိုးကိုကြိုက်တယ်ကျွန်တော်အပေါ်တော်တော်လွှမ်းမိုးမှုရှိတဲ့ကာရက်တာပဲစားဖက်တဲ့အချိန်တော့ကလည်းအစိုးရဖြစ်ချင်နေတဲ့ကောင်ဆိုတော့အရန်ကိုကိုနဲ့အဆက်တဲ့အတွက်ကြိုက်တယ်သူ့ကာရက်တာကိုလည်းကြိုက်တယ်လို့ဆိုပါတယ်ဆိုင်ဆိုင်ခန်းနိုင်ကစာရေးဆရာအဖြစ်နဲ့ကိုရိုင်းရေးသားထားတဲ့စက်ကုံငန်ဆောင်အကြောင်းလည်းအခုလိုရှင်းပြသွားပါမယ်။စက်ကုံငန်ဆောင်ကကျွန်တော်အကြောင်းမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တွေ့ကြုံရတဲ့ခန်းစားချက်တွေဆိုတော့ကျွန်တော်ဖြစ်လိုက်မဖြစ်နိုင်။စက်ကုံငှက်လေးတွေလက်ဆောင်ရတယ်၊ကျဲလေးတွေလက်ဆောင်ရတယ်။အဲ့ဒါကလည်းကျွန်တော်ကြောင်းတက်တွေကရနိုင်ကြပါပဲ။ဒါကို inspire လုပ်ပြီးရေးထားတာပါ။နောက်ထပ်လည်းစာအုပ်တွေအများကြီးရေးချင်ပါသေးတယ်ဆိုပြီးတော့ပြောပြခင်ပါမယ်။ဆက်လက်ပြီးတော့ဖန်ဆီးခံထားရတဲ့ချစ်သူကိုလွမ်းဆော့တရိယာနေတဲ့ဆိုတဲ့အကြောင်းရှင်းပြပြောပြလာတဲ့တင်စာဝင်းကျော်ရဲ့ကောင်းလေးချောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်တင်စာဝင်းကျော်ကတော့အမိုက်စားတရုတ်ဆောင်ဂျယ်လီနဲ့တို့ကြောက်ရဆက်ကောင်းလေးမှာအကောင်းဆုံးတရုတ်ဆောင်နိုင်ငံတော်တွေကြောင့်ပြည်သက်တည်ရဲ့အားပေးမှုကိုအခိုင်အမာရရှိထားသူဖြစ်ပါတယ်။သူမကတော့လှပတဲ့ခန္ဓာကိုယ်နဲ့ဝင်းဝတဲ့အသားရည်ကိုပိုင်ဆိုင်ထားတာကြောင့်သူမရဲ့လှပကိုပေါ်လွင်စေတဲ့မလုံတလုံအဝတ်စားတွေကိုဝတ်ဆင်နေရှိပါတယ်။ဒါကြောင့်လည်းပဲအပြစ်မရှိအပြစ်ရှာပြီးတော့ဖန်ဆီးထိမ့်သိမ့်ခံခဲ့ရပါတယ်။ဒါကြောင့်လည်းသူမရဲ့ချစ်သူကတင်စာကိုလွမ်းဆော့တရားစွာနဲ့အခုလိုပဲပြောပြလာပါတယ်။အကောင်းအဆိုးအဆိုးကောင်းဆိုတာအမြဲတွန်တွဲနေတာပါ။ဆိုးတာတွေပြီးရင်ကောင်းတာတွေပြန်ဖြစ်လာတော့မှာပါဆိုပြီးတော့အပစ်ကမျှဝေလာတာဖြစ်ပါတယ်ရှင်။ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကိုချံအနစ်နာခံသူတွေနဲ့တွေ့တိုင်းမယ်ညနာပူပေးတယ်လို့ရှင်ဖွင့်လိုက်တဲ့မင်းသားမင်းမော်ကောင်ကြောင့်တင်ဆက်ပေးကြပါမယ်မြန်မာနိုင်ငံရဲ့ထိုက်တန်မင်းသားတစ်လက်ဖြစ်တဲ့မင်းမော်ကောင်ကတော့ရုပ်ရှင်ဆက်ကောင်များစွာကိုရိုက်ကူးခဲ့တဲ့မင်းသားကျော်တစ်လက်ဖြစ်ပါတယ်ပ
ပရိသတ်တွေရဲ့အချက်တွေကိုဟောရင်ကသိမ့်ပရရှိထားသူတဦးဖြစ်ပြီးတော့အခုလက်ရှိအချိန်အထိလည်းပဲအားလုံးရဲ့အချက်တွေကိုရရှိနေစေဖြစ်တာပါ။မြင့်မော်ကွန်ဟာအသက်ကြီးလာနေပြီးသူ့ရဲ့ရုပ်ရည်ဟာတနေ့တခြားလူပြိုလာနေကြောင်းလည်းပရိသတ်တွေအားလုံးကကိုကြနူးလို့ချစ်စနိုးခေါ်ခဲ့ကြတာပါ။ဒါအပြင်အမှန်တရားကိုလည်းချင်းရဲ့နူးသူဖြစ်တာကြောင့်ပြည်သူနဲ့တသားနဲ့ပြပြသားသားရှက်တီခဲ့ပြီးတော့သွေးမအေးသွားတဲ့လူပညာရှင်တို့ပါ။ပေါ်မ905ကကြီးနဲ့တရားစွဲဆိုခံထားရပြီးတော့တင်းရှောင်နေရပြီမယ်လေတော်လန်ကြီးအတွက်ဒီနေ့ထီအောင်စူးစမ်းတော်လန်နေစေဖြစ်ပါတယ်။မင်းသားမင်းမော်ကောတော့တော်လန်ကြီးမှာကိုထက်အနေနာခံသူတွေကိုတွေ့တိုင်းမျက်နှာပူတယ်လို့ရှင်းပြလိုက်ပါတယ်။ကိုထံအနေနာခံသူတွေနဲ့တွေ့တိုင်းမျက်နှာပူတော့မှာလို့မင်းမော်ကောဟာသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာပေါ်မှာရှင်းသားထားတာတွေ့ရပါတယ်။ဆက်လက်ပြီးတော့ချင်းညီမလေးကြည်ပြူမန်းဝင်းမျက်ရည်ကျလာအောင်မင်းမင်းနဲ့အတူတူပူပေါင်းပြီးတော့ surprise တိုက်ခဲ့တဲ့ဟိမာမန်ဝင်းကြောင့်ကိုတင်ဆက်ပေးကြပါမယ်။ပြောဆောင်တယောက်နဲ့ဖြစ်တယ်လို့ဟာသားလူရှင်တော်တယောက်နဲ့ဖြစ်တဲ့ဦးမန်ဝင်းကတော့လူတော်ကကြီးထဲမှာမရှိတော့ဘူးဆိုပေမဲ့သူ့ရဲ့နာမည်နဲ့ဂုဏ်သတင်းကတော့ကြော်ကြားနေစေပါပဲ။ဦးမန်ဝင်းရဲ့သမီးတွေဖြစ်တဲ့ဟိမာမန်ဝင်းနဲ့ကြည်မြမန်ဝင်းတို့ကလည်းအဖက်ချီဟာကိုနေပြီးတော့လူပညာအလုပ်တွေဆက်လက်လုပ်ကင်ကြပြီးတော့ပြည်သက်လက်ခံအားပေးမှုကိုရရှိပိုင်ဆိုင်ခဲ့တာဖြစ်ပါတယ်။အကလာ22ရက်နေ့ကတော့ဦးမန်းဝင်းရဲ့သမီးအငယ်လေးကြည်မြူမန်းဝင်းရဲ့မွေးနေ့ဖြစ်ပါတယ်။ကြည်မြူမန်းဝင်းရဲ့မွေးနေ့အတွက်မော်ဆိုးမအမေကြီးနဲ့အမားဖြစ်သူတို့ကမော်မိုးတွေလက်ဆောင်ပေးပြီးတော့မြမလေးပျော်ရွှင်အောင် surprise တိုက်ခဲ့တာအခုလိုမျိုးတွေ့ရပါတယ်။ကြည်မြူမန်းဝင်းကတော့မွေးနေ့မှာအမေနဲ့အမားရဲ့ view site ကျင်နာမှုတွေကိုရရှိခဲ့လို့ပေတိတ်မျက်ရည်ကျတဲ့အထင်ကိုဖြစ်ခဲ့ရပါတယ်။ဆက်လက်ပြီးတော့တငယ်ချင်းဖြစ်သူခေဆက်တွေနဲ့တောင်ကြီးကိုရောက်နေတဲ့ဆိုပြင်းမြင့်အကြောင်းကိုတင်ဆက်ပေးကြပါမယ်။ချစ်တော်ရင်ဖြစ်တဲ့ပြောဆောင်မိသမီးကျော်ခင်းဆက်သွင်းနဲ့ပြောဆောင်မိသားကျော်စုပြင်းမျိုးတို့တငယ်ချင်းညောင်ကတော့ဒီနေ့မှာတောင်ချင်းကိုရောက်ရှိနေတယ်လို့သိရပါတယ်။ခင်းဆက်သွင်းကလည်းပြောဆောင်မိသမီးအနေနဲ့ပဲသက်တည်းရဲ့ချစ်ခင်အားပေးမှုကိုရရှိထားသူဖြစ်ပါတယ်။စုပြင်းမျိုးကလည်းပဲဆလန်းတွဲတွေမှာပါဝင်ပြောဆောင်ပြီးတော့ကြားရဆက်ရုပ်တိုင်းကိုပြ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 ောဆောင်နိုင်တာတွေကြောင့်ပဲသက်တည်းရဲ့အားပေးမှုကိုအပြည့်အဝရရှိထားသူတယောက်လည်းဖြစ်ပြန်ပါတယ်။ကိစ္စတဲ့နဲ့ဆိုပြင်းမျိုးတို့ကတော့အမြဲတမ်းတွဲတွဲရှိပြီးတော့မောင်မအရင်နေလို့ချစ်ခင်ကြတဲ့တငယ်ချင်းတွေဖြစ်ပါတယ်။လက်တော်မှလည်းတောင်ကြီးကိုတငယ်ချင်းနှစ်ယောက်ရောက်ရှိနေတဲ့အကြောင်းဆိုပြင်းမျိုးကသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာကနေပရိသတ်တွေကိုအသိပေးတာခဲ့တာဖြစ်ပါတယ်။ငါတိုင်းမဲ့တစ်ခါရောတိုင်းတောင်ကြီးရောက်စီရမယ်ဆိုလို့အကိုရောက်ပြီဆိုပြီးတော့တငယ်ချင်းနှစ်ယောက်အတူတူရိုက်ကူးထားတဲ့ပုံလေးတွေပါဖော်ပြခဲ့တာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့အမိုင်စားဖြူရောင်ဖက်ရှင်နဲ့ရင်းကုန်စရာကောင်းတဲ့အလှတရားတွေထင်ရှားပေါ်လည်နေတဲ့ M sign တို့အကြောင်းကိုတင်ဆက်ပေးကြပါမယ်။ရင်းကုန်စရာကောင်းတဲ့အလှတရားတွေနဲ့ပရိသတ်တွေဆွေးဆောင်ထားတဲ့ M sign တို့ကိုသိနေလို့ထင်ပါတယ်။သူမဟာလက်တလုံးမှာအောင်မြင်မှုတွေရရှိထားတဲ့ပေါ်လည်တယောက်ဖြစ်ပါတယ်။ M sign တို့ကတော့တိုင်းရင်းသူတယောက်ဖြစ်ပြီးတော့အတန်အဝဲနဲ့အသေးရစရာကောင်းတဲ့နေရာဖြစ်ပါတယ်။သူမဟာမော်ဒယ်ရှိုးဝဲတွေတာမကမင်းနဲ့ကြော်ညာတွေမှာလည်းလက်မလဲအောင်ရှိုင်းကူးနေရသူတယောက်ဖြစ်ပါတယ်။ပြည်ရင်းမှာသာမကဘဲနဲ့ပြည်ပနိုင်ငံတွေကပွဲခန်းနာတွေမှာလည်းတက်ရောက်နေသူတယောက်ဖြစ်ပါတယ်။လက်တော်မှာတော့တငယ်ချင်းတွေနဲ့တူလှိုင်သာယာမှာရှိတဲ့ resort တစ်ခုကိုရောက်ရှိနေတာဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပိုင်းလောက်ကလည်းသူမရဲ့လူမှုကွန်ရက်ဆက်မြင်တာမှာဗီဒီယိုလေးတစ်ခုကိုတင်ထားတာဖြစ်ပါတယ်။ဒါကတော့ဆွဲဆောင်မှုရှိရှိရေခုံစရာကောင်းတဲ့အမိုက်စားကောက်ွက်တွေပြထားတဲ့ M sign လို့ရဲ့ကောက်ွက်တွေဖြစ်ပါတယ်။ sign လို့ဟာတငယ်ချင်းဖြစ်တဲ့ Miss Universe ဝင်တာအလှမယ်။ကန်ဒီသူစာနဲ့အမိုက်စားတော့ထားကြတာဖြစ်ပါတယ်။ဆက်လက်ပြီးတော့25နှစ်အကြာလူအများစုပေါင်းနေထိုင်တဲ့အိမ်ဟောင်းကြီးတဲကအဝိဗီတို့ဟောင်းလေးမှာသာကျင်းကျင်းကြပ်ကြပ်နေထိုင်ခဲ့တဲ့သားဖနှုတ်အကြောင်းကိုတင်ဆက်ပေးကြပါမယ်။ပြည်နယ်နိုင်ငံဟနွိုင်းမြို့ဟောင်းရပ်ကွက်မှာရှိတဲ့လမ်းငယ်တစ်ခုမှာဟောင်းတိုင်းညဉ့်ညံ့တဲ့အိမ်တစ်လုံးရှိပြီးတော့အဲ့ဒီအိမ်ရဲ့အသေးဆုံးအခန်းမှာနေထိုင်ပြီးအဲ့ဒီအသက်အရွယ်အဖိုးအိုနဲ့၎င်းရဲ့သားအပါအဝင်အိမ်တွင်နေထိုင်သူအများပြားနေခဲ့ကြပါတယ်။အသက်80နှစ်အရွယ်အဖိုးဟာ၎င်းရဲ့29နှစ်အရွယ်သားတို့ဟာလွန်ခဲ့တဲ့25နှစ်ကလေးကအဲ့ဒီနေရာကို၎င်းတို့ရဲ့အိမ်လို့ခေါ်ခဲ့ကြပြီးတော့တကယ်တော့ကသူတို့အိမ်ဟာဗီဒိုဟောင်းတစ်ခုသာဖြစ်ပါတယ်။ဆင်းရဲနှပမှုတွေကြောင့်သူဟာချေတာမှုခံရဆုံးတော့အဲ့ဒီအိမ်ချင်းချင်းလေးမှာနေထိုင်ခဲ့ရပြီးသူ့ရဲ့ပိုင်ဆိုင်မှုဟာအဝိအထည်ရှိပလင်းမှန်ခေါင်းပေးနဲ့သတင်းစာတချို့ဖြစ်ပါတယ်။အဲ့ဒီအိမ်ဟောင်းမှာအခန်းငယ်များစွာရှိပေမဲ့လည်းသူ့ရဲ့သားငယ်ရဲ့နေရာကတော့အကျဉ်းဆုံးနေရာအဖြစ်မှတ်တမ်းတင်နိုင်အောင်ရှင်းမောစွာပြောင်းလဲခဲ့ပါတယ်။၎င်းရဲ့အိမ်ဟာအဲ့ဒီအိမ်ဟာအမြင့် 1m အကျဉ်း 2.5 m အနက် 1.5 m သာရှိပြီးတော့16စတူရန်မီတာသာကျယ်တဲ့အဆောက်အုံအတွင်းကတံခါးတွေမရှိတာကြောင့်လေကတိတွေဟာသူ့ရဲ့နေထိုင်ခန်းအတွင်းတည်းကိုကြည့်မြင်နိုင်ပါတယ်။
၎င်းဟာတကားမရှိပေမဲ့လည်းတကူးကြိုက်တဲ့တံပိုးချင်းပစ္စည်းမရှိတာကြောင့်သူ့အိမ်ကလုံခြုံတဲ့အကြောင်းရှင်းလင်းအောင်ပြောခဲ့ပါတယ်။၎င်းဟာကိုယ်ပိုင်ရေချိုးကမ်းမရှိတာကြောင့်အများသောတန်ဆင်ကမ်းကိုအသုံးပြုရပြီးတော့ပြည်နယ်မှာအရန်ပုံပြီးဆွဆွတဲ့နေရာတွေမှာသူ့အခန်းကပူနေတဲ့မိဖို့နဲ့တူပေမဲ့ကျွန်တော်ဒီမှာနေလာတာကြာပြီသူတို့ကပူတယ်လို့ပြောပြီးနဲ့ကျွန်တော်အတွက်တော့အရန်အဆင်ပြေပါတယ်လို့ပြောခဲ့ပါတယ်။တွင်ခဲ့တဲ့25နှစ်အတွင်းမှာ၎င်းတို့အိမ်နဲ့တဲ့ချက်ကနေလာတာကြောင့်မှမတက်ရလူတော်မရတဲ့အတွက်အဝယ်လဲဖို့လည်းအဆင်မပြေနေပါဘူး။အဲ့ဒီနေရာဧည့်သည်မရှိတဲ့လောက်ရှာတယ်လို့အိမ်ပိုင်ရှင်ကအိမ်ကန်းပိုင်ဆိုင်တဲ့အိမ်ကြီးချင်းကလွှဲပြီး၎င်းနဲ့သူ့တာကိုအခကျင်းဝင်ပြီးမဲနဲ့အခမဲ့နေထိုင်ခွင့်ပေးထားတာပါ။၎င်းဟာသူ့ရဲ့ဘဝသူ့စဉ်ကြီးသူ့တာကိုဘယ်လိုပြုဆိုင်ပုံသူ့တာရဲ့ပညာရေးကိုလူတွေကသိကျင်ကြပုံကြောင့်ပြောပြပေမဲ့သူဟာ၎င်းတို့မိကုန်းကိုမဖြစ်ဘဲနဲ့အဲ့ဒီအရာတွေကိုမဆွေးနွေးကျင်ပုံရတဲ့ဝမ်းနည်းစရာအပြုံးနဲ့သာပြန်ပြောင်းပြနေခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့ဘဝအကြောင်းနင်းလာခဲ့တဲ့အရာတခုကတော့သူဟာနေ့တိုင်းစာတန်းဖတ်ရတာကိုကြိုင်နေတတ်တာကြောင့်သူ့အတွက်သတင်းစာတွေကအသိပညာအရင်းမြစ်တစ်ခုဖြစ်တာမဟုတ်ဘဲနဲ့အဖို့လိုပါပဲ။သူဟာရှင်ဘတ်ပေါ်ဒူထောက်လျက်ရှိပြီးတော့သူဟာရှင်ဘတ်ပေါ်ဒူထောက်လျက်ထိုင်နေတဲ့စာဖတ်လျက်ရှိပြီးမယ်လေစာဖတ်ရမှာတခုတည်းသောစိတ်ကောင်းမှုကအခန်းငယ်လေးကအစာပိုင်းမှာအလင်းရောင်မရှိခဲ့တာဖြစ်ပါတယ်။တန်ခေါင်းဆောင်နဲ့ပဲသူ့ရဲ့အိမ်ကြီးချင်းကသူ့ကိုကူညီပေးပြီးမိခွက်နဲ့ပံကပေးခဲ့ပါတယ်။ပေါ်မှာအပြင်းတော့လမ်းပေါ်မှာရိုးရိုးထမင်းရင်းဝယ်ဖို့ BNN တောင်းတပေါင်းကနေ15000ကသုံးဆွဲနေရှိပြီမြင်အဲ့ဒီအပြုသဘောဆောင်တဲ့လူအတွက်ဟင်းကငါ့အတွက်အရေးသေးရှိတဲ့စားတောင်းဆိုင်တွေလိုပဲရတာရှိတယ်လို့ဆိုပါတယ်။၎င်းဟာတင်းကျင်နဲ့အလုံးမရှိတယ်လို့ပြင်ဆင်လည်းမရှိပါဘူး။ခက်ခဲကြမ်းတမ်းတဲ့ဘဝမှာဦးဆောင်နေရပြီမြင်လေအသက်80အရွယ်သူကတော့တာမန်မိသားစုရှင်တင်ပြီးတော့ပုံမကောင်းမွန်တဲ့ဘဝရှင်တင်တယ်လို့ယုံကြည်တဲ့သူသားအတွက်အများစုကစိုးရိမ်ပူပန်ကြပါတယ်။TTV ကသတင်းနဲ့တွေ့ဆုံတဲ့ပြီးမှာတော့၎င်းဟာရှင်မောကငါ့အသက်ကကြီးနေပြီတခြားသူတွေစီကအကူအညီတွေရနေပြီဒါမဲ့ဘာမှမညှို့လင့်ပါဘူးလို့ဆိုပါတယ်။ငါချမ်းမာနေသေးပြီးတော့အသက်ရှင်ဖို့ပတ်စံအလုံးလောက်ရှိရင်ငါဘဝကခက်ခဲတယ်လို့မြင်မြင်ပေမဲ့ငါနေစရာနေရာရှိသေးလို့ငါဘဝကတခြားသူတွေထက်အများကြီးပိုပျော်ရှင်နေတယ်လို့ငါမြင်တယ်။ကမ္ဘာပေါ်မှာမိမိတို့ဘဝအကြောင်းတွေကိုနည်းနည်းတော့မငြင်းညူတဲ့စည်ရဲနှပ်ပါသူတွေအများကြီးရှိတယ်လို့လည်းဖြေကြားခဲ့ပါတယ်။